မန္တလေးတိုင်းတပိတ်ကျေးမြို့နယ်ကစစ်ကောင်စီတပ်သားတွေအထိုင်ချတက်ဆွဲထားတဲ့လေးမိုင်ကျေးရွာအပါဝင်တာဝါတိုင်ကုန်းဘော်ကစစ်ကောင်စီတပ်စခန်းတွေကိုဩဂုတ်လ30ရက်နေ့မှာအပိသက်တိုက်ခိုက်သိမ်းပိုက်ရရှိပြီးလက်နက်ခဲယံအများအပြားလဲသိမ်းဆဲရရှိခဲ့တယ်လို့တပိတ်ကျေးမြို့နယ်ပါကဖားရဲ့တာဝန်ခံတဦးကပြောပါတယ်စစ်ကောင်စီတပ်တပ်က73စခတ်တနှင့်ကနတာတတိုကထုံထုံအင်အားတွေနဲ့တက်ဆွဲနေတဲ့အဲ့ဒီစခန်းကိုနေရမပြည့်ခင်မှာပဲအပိသက်သိမ့်ပိုက်နိုင်ခဲ့တာဖြစ်တယ်လို့ DPP ကိုပြောပါတယ်။ဒီတို့အကာအကွယ်တပ်ပေါင်းစုတွေဟာစစ်ကောင်စီတပ်သားတွေအထိုင်ချတက်ဆွဲထားတဲ့လေးမိုင်ကျေးရွာအပါအဝင်တာဝါတိုင်ကုန်းဘော်ကစစ်ကောင်စီတပ်စခန်းတွေကိုဩဂုတ်လ29ရက်နေ့ကစတင်ထိုးစစ်ဆင်တိုက်ခိုက်ခဲ့ကြတာဖြစ်ပြီးဩဂုတ်လ30ရက်မနေ့ပိုင်းမှာတော့အပိသက်သိမ့်ပိုက်နိုင်ခဲ့တာလို့သိရပါတယ်။စစ်တပ်ဘက်ကအသေးဆုံးထင်ရှားရတာတွေများပြီးလက်ရှိနယ်မြေရှင်းလင်းရေးတွေလုံဆောင်နေရတာဖြစ်လို့အတိအကျပြောဖို့မဖြစ်နိုင်သေးကြောင်းတပ်ပွဲမှရေပေါ်တချို့အသေးစားထင်ရှားလေးတွေရခဲ့တယ်လို့တပိတ်ကျေးမြို့နယ်ပါကဖားရဲ့ပြန်ကြားရေးတာဝန်ခံတဦးကပြောပါတယ်စကန်သိတပ်ပွဲကနေတနက်73လက် G2996 တောက်ဒရုန်းစလေယာ2လက်60မမဘုံဒီ43လုံးအင်နာဂါ6လုံးနဲ့G22 ခုတို့ကိုသိမ်းဆည်းရရှိခဲ့တယ်လို့လည်းမြို့သားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနအမတ်1စစ်ဒေသကသတင်းထုတ်ပြန်ထားပေမဲ့အဲ့ဒီတက်စကန်တွေတိုက်ခိုက်သိမ်းပိုက်ခံရတာနဲ့ပတ်သက်ပြီးစစ်ကောင်စီဘက်ကတော့သတင်းတစုံတရာထုတ်ပြန်ထားတာမတွေ့ရသေးပါဘူးရှင်